Corporation IFC ne Microfinance Fund Proximity Designer War Vision International Myanmar ru အသေးစားငွေရေးကြေးလုပ်ငန်းဆိုင်ရာအကောင်းဆုံးကျင့်ထုံးများအတုံးပြုနိုင်စေရန်နည်းလမ်းများစီမံခန့်ခွဲမှုလုပ်ငန်းဆောင်ရည်နှင့်ငွေရေးကြေးဝန်ဆောင်မှုပုံစံဒီဇိုင်းပုံဖော်ပြခြင်းစတဲ့အချက်တွေပါဝင်တဲ့ MOU လက်သက်သမ9000ကျိုင်းနှုန်းသာအတိုးနှုန်းရယူရလို့သိရပါတယ်။ငွေချင်း900မှာလည်းအနည်းဆုံးငွေကျပ်တသိန်းကနေအများဆုံးငွေကျပ်9000အထိချင်း900နိုင်တာဖြစ်ပါတယ်။ငွေချင်း900ရဲ့အဖွဲ့အစည်းတွေကတစ်ဖွဲ့ဖြစ်တဲ့ Best Global Finance Firm မှာ Chief Operating Officer ကလာမယ့်သုံးနှစ်အတွင်းရန်ကုန်မန္တလေးအပါအဝင်တိုင်းဒေသကြီး6ခုကမြို့ရှိမြို့မှာရှိတဲ့လူဦးရေတသန်းခန့်ကိုအမေရိကန်ဒေါ်လာ100,000အထိငွေချင်းနိုင်အောင်ဆောင်ရွက်